มิสุยมียอารมณ์เบมิงกลาบาชันอากูสละดินสับเบเมสลันลียาโดสายดูมังโกลีหินตราชิตาทาเรพงจีเปียวเนตเซจิงมูสุเรสลันลีเบจิบาเรสายดูกุเลอทูเจซูดินบาเรชันมิสุยมียขันซานาเซนปิจาบาฮุชันชวนเมียจับยีดูดีกับภาษาจีบีโร่พี่ยินลอยยินที่นี่มาชวนเด็กแก่ใจเลยชวนสาวไปเดินเสียเองจีสังอารมณ์ตาตาขันสีเลยชวนเนธาก็กงตาบีเชื่อชูยาเลยรู้ทศเนชิชาตุรีมีเปล่าลาเลยมาดามยาชาตทองกุยคุณเสนกุนิขมาเองจีที่ยังอาศัยขันตีดูบ้าลาเลยอุนุลธรรมาจีโรตาสิมังกินจีเอเชงวยพีชวนเล่ากมาเลี้ยงมาเสียดวงจิตดวงกูดูไปทารุอันยามีมาเชื่อชูลองล้องชาได้ชัวเป้ทศเนี่ยชวนเองกายเนี่ยนี่ลาตอกะมาซาละสุยาเย่หนุนจามุเนปาดิลูจิตยากูชวนลูจิอพีเต็มยาวแก่ปาร์เร่ทุลุวะสมุทันหาอุ้มยังวยชวนลูจิอุ้มยังวยหาตุลาทมาชวนกูสนิทจานเนียชาไปเร่ชวนเอาไปเตะกัตตาหมีกว่ากูติงชังกงพี่และกองยัวชิบะกงตะคุกูตาตาหมีพี่ตั้มมาบีพงจีจังตะจังสาวลูกแก่เลยจังเนียซาเชนเซียลู่อายุสูตะเลสันอายุสูตะดอมยามยาโกทุกงมาตุยาลู่จังสาวเต็มมาสาวเต็มเงินปลาแก่จ่าเต๋อเลยทับเบี้ยสิทวับบีกองมาได้อุ้มยังงวยประตูสกากูมาน้ำมาถังเบะทุกงมาพงจีจังสาวเดะจักกงชวยเยอันนี้น้ำมาติจีวาจีเปลุจังตะจังสาวเดะตะเป็นเราทุกเขาชงเนลงเล่าตัวเลยตาเราลูจีต้องภาษาสีเดะเทมเป็นจีกูตะกูตะกาเล่นในยาตีลูจานิดาเทมเป็นจีมาอันลุนจีมาบีชาวจ่าลีภาษาเป็นมามิชิวอันยังการเราต้องคนเสกันสีเดะเป็นเลเรอาจูโรพ่อเลยงามันลวารีปัสสินรีเนเป็นเชยงกูปับปับเลยทวินพิเศษเลยปับปับเลยทวินพีตัวหนาวเป็นพยาไปมาจูชีบีลูอาแน่สวยเลยเป็นเชยงกูพยาออกมาพยาจับบุลาเนี่ยไม่หรอโฮเบอร์ดีเบอร์กูเราแล้วนายลอยชาหนีบีปลุกพิจารณาเลยหาคุยมาไปลูกจียาญาติเป็นปีสวยตัวเล็กทิ้งเป็นจีฮาเล็บพูนนี่ตาตาเล่าดาวมันเล่าลูกเอาแน่มันไหนดอกนอนนั่งเชียงกูโจ้สายบีชงจับยันเน่สวยสวยนอนเรื่อยไปไม่ยอมใครเน่ลูกบ่าวเวรเลยสวยเฮสวยลูกย้อนนอนบ่าปงไล่เลยเด้อเป็นเล่าตัวลูกดอมหอบูสายจูบจัดตัวต่อเจ้าเป้ถ้าปุ่มมันดอมหอบูด้วยชาบีบะยิ่งเวจังตียาไม่ให้เป็นแล้วอุ้มยิ่งเวชาตาเรมีดาโกจะมาพีเป้อุ้มยิ่งเวเดียวอินเบโกต้องใส่พีตัวบีขณะจ่ารอเปลี่ยนยาวลาเร่แล้วมองมาเจ้าพุ่งจิตวิญญาณกระทาเร่แต่มาเจอชุนีฟังอภิญพิสรุตเล่ากูบาสลาเร่อุ้มยิ่งเวและเทมาเล่ตั้งนานในมูชวนตาดูเลยป้ามันไม่เยี่ยวทีนั้นทิ้งเป็นจีเชื่อมามาได้เฉยเฮ้เดี๋ยวเป็นมาโคกันนี่เลยมาเก่งสวารีอากูเชื่อเชื่อเป็นยาควาซังอากูเล่านี่ละไม่ไม่แน่เล่านี่ได้กว่างานเราเล่ากูวิ่งเฉยแต่เราเล่ามีหลังได้ตัวเองไหมทีแม่สั่งจิตหาจะทิ้งเป็นบอกกูเชื่อมีตั้งแต่ต้องเลี้ยงเราจะพอเลยดอกลูอานัวอานเน่เล่ไม่ยากได้ทิ้งเป็นมาอารมณ์อัลเลยเอาเลจ่าตัวเราเลยเป็นเลตัวเราแต่เราลงต้องเข้าเตือนด้วยทว่าหลาลูนอกเธอตั้งแต่ตรงใจซึ่งเผาปีโดยชาวลันเดเป็นเลตัวเราอับไปไปเพียบีลูอาเดจะสามีอับพีคว้าใส่เลจ่าเลยจีมาต่อเป็นจีมูลูจังจะจังสาดตัวเราลงเล่าตัวบี
ตียาโรแล้วตมาพวยกาเสียด้วยจังกูอภิสาวเดจังบีโรไปยังพวยกานั่นแหละเลิกาขมยากูสง่ายจะเปียชดตั้งไหนแกลูกตลาดด้วยมาพงยีจังพิจารณ์ထိန်သားများနဲ့ဆောက်ထားသောကြောင်မူလိုထိန်ချောင်းလိုအမိတွင်နေဒီလောက်ထိပြဿနာမဖြစ်သေးဘူးအခုဖြစ်တဲ့ပြဿနာကြောင်းတိုင်ဖုန်ကြီးကိစ္စထိန်ချောင်းမှာပထမဦးဆုံးထိုင်တဲ့ဦးစင်ရတော်ထွက်ပစင်ကြီးဥတမနတညသာကျင်းရတယ်မနှက်မိုလင်လိုစွန့်ကမကြွားလိုရွာသားတွေလာကြည့်တော့အဲ့ရထဲမှာဇက်ကြူပြီးတည်နေတဲ့ဥတမနကိုတွေ့ရတယ်ဘသူတွေတက်သွားလဲဆိုတာလက်သက်ဖော်လို့မရဘူးဒီနောက်တစ်ပါးထပ်ပင်နေဒါပေမဲ့တညသာကျင်းနေမိုးလင်းလိုရွာသားတွေတွားကြည့်တော့ဥတမနာရဲ့နောက်ကိုကောက်ကောက်ပတ်အောင်လိုက်သွားတဲ့ဦးစင်အလောင်းကိုသာမြင်တွေ့ရပြန်နေဒါရင်ဘဲလားဆိုတော့မကသေးဘူးနောက်ထပ်ဦးစင်နှစ်ပါးခန့်ထိန်ချောင်းမှာခုံချသွားရပြန်နေကြာလာတော့ပေဦးစင်မှာကြောင်းထိုင်ဖို့မကြွရဲတော့ဘူး။ဦးစင်တပါကြွတိုင်းကြွတိုင်းတညသာကျင်ရလို့ထိန်ချောင်းကိုတညဆန်ချောင်းဆိုပြီးတော့အများတကာတမုတ်နေပြီ။ gain ကြောင်းကိစ္စဘယ်နဲ့လုံမလဲမောင်မြင့်ငွေပြဿနာအပြက်ပြက်နဲ့နှာခေါင်းသွေးထွက်မဲ့ဂိမ်းဆိုင်နေပြီ။ဟုတ်တယ်ဗာကြီးမို့ကြောက်လဲအဲ့ကိစ္စကိုခေါင်းနောက်နေတယ်။ဖုန်ကြီးတွေကိုတတဲ့တရားခံကိုလည်းအခုထိခြေရခံလို့မရသေးဘူး။ဒီတိုင်းဆိုရင်တော့ចောင်းကိုပဲ့ရမလို့တောင်ဖြစ်နေပြီကွ။ဒီလိုတော့ပဲဖြစ်ခတ်မှလည်းဗျာ။ကြုတ်ကြံကြည့်ပါဦးမယ်။နောက်တနေ့မနေ့မှရွာလူကြီးဥမြင့်ွက်တယောက်ခရီးထွက်သွားတယ်။၃ရက်ခန့်ကြာတော့ပြန်ရောက်လာတယ်။သူ့နောက်မှာဦးစင်တပါးရဲ့ကပီရလို့ယူဆရတဲ့အသားမဲမဲခင်တူတူလူတယောက်ရဲ့ပါလာတယ်။ကဲအလုံးပဲဒီဦးစင်းရဲ့ဘွဲ့နဲ့မဲကဦးနိုင်ရတာတဲ့။ဦးစင်းနဲ့ပါလာတဲ့ကပီရချင်းနဲ့မဲကပေါက်ကြိုင်။တက်ထဲမှာငါနဲ့တူတူစတိုက်ခဲ့ဖူတဲ့စစ်လူတွေတပည့်တယောက်ပေါ့။ဒီဦးစင်းကိုဒီကြောင်းမှာကြောင်းထိုင်ခိုင်းတော့မယ်။အားလုံးသဘောတူကြလား။ဟုတ်ကဲ့။တညတလေပဲရပါတယ်။ပါဟဲ့ကောင်ငှက်ကြီးလူကြီးတွေစကားပြောနေတယ်ကွကြပြက်ကချော်မလုံးနဲ့မိအောင်မယ်ဦးစင်ဘာလဲတကပေါက်ကြိုင်ဒီចောင်းကိုရောက်လာတဲ့ဦးစင်တန်းရတညပဲတရင်သုံးရတယ်မိုးလင်းရင်စက်ကြူပြီးပြန်လွန်တော်မူသွားကြတယ်လို့ပြောတယ်ဖေသိတယ်တကတရဝတစ်ခုကန်တစ်ခုပေါ့ဘာတတ်နိုင်မှာလဲမဟုတ်သေးဘူးဦးစင်လောလောဆယ်တရားသဘောကိုခဏဖဲ့ပြီးလူတက်တရားခံကိုသိအောင်လုပ်ရမယ်ဖေ။ဒါကြောင့်အခုညကိုအရှင်ဖေအကြောင်းအောက်မှာကျင်းပါတပေးတော်ဟာကျောင်းဖို့မှာအိတ်မယ်ဖေ။နိုင်ယူဝတ်တခါအရှင်ဖေနဲ့တပေးတော်အပြန်လှန်အတန်ပြုတ်ဆက်သွဲ့မယ်။အဲ့လိုဆက်သွဲ့တဲ့အခါမှာတပေးတော်ကိုပေါက်ကြိုင်လို့မခေါ်ဘဲနဲ့ဦးစင်လို့ပဲနန်းစာသုံးပြီးခေါ်ပါဖေ။အကြောင်းတစ်ခုခုဖြစ်ရင်ဟုတ်ဒီခရလေးတာမှုတ်လိုက်တပည့်တော်ချက်ချင်းဆင်းလာခဲ့မယ်ကောင်းပြီတကားတင်းတလို့သာစီမံဒီလိုနဲ့ဦးစင်းနိုင်ရတကြောင်းအောင်ဝါကရင်မှာချိန်ပြီးပေါက်ကြံရကြောင်းပေါ်ဝါကရင်မှာတင်ကန်းတစ်ထည့်ခြုံပြီးတော့အိမ်နေအဲ့ရပေးမှာတော့လိုလိုမဲမဲထဏောင်းသားလက်ရိုက်တုတ်ကိုချထားတယ်ညစနစ်နိုင်ရီထိုးတဲ့ဒီဦးစင်းနဲ့ပေါက်ကြံဟာနိုင်ရီဝတ်တစ်ခါချပြီးအပြန်အလှန်အတန်ပြုတ်တယ်။ဆနစ်နိုင်ရီကျော်လို့15မိနစ်ခန့်ရောက်တော့ပြို့ចောင်းပေါ်ကဦးစင်းကြီးကျိန်းနေပြီလားပြို့ဟင်ဒါဦးစင်းရဲ့အတန်မဟုတ်ဘူးအေးကျိန်းနေပြီတကယ်ရေဒါဆိုရင်တပည့်တော်လာခဲ့မယ်နော်အေးအေးလာချင်တပါဆိုလဲလာခဲ့လာခဲ့တင်ပါဖေရပောက်ကြိုင်အောက်လင်မီကိုလေးပေါင်ဖြည့်ထဏောင်းသားဒုက္ခကင်ပြီးစောင့်နေတယ်။မြင်ရတာတကားချာမှထွက်လာတဲ့လက်မမဲကြီးအတွင်ကကြက်ကိုဆွဲချပြီးတကားဖွင့်နေ။တကားပွင့်သွားတော့ကြောင်းပေါ်စင်ကိုတက်လာတဲ့အကောင်မမဲကြီးတကောင်မသိရင်လူဝင်ကြီးနဲ့တူလှတယ်။
ตะลั่นลั่นไล่ไดตะจองลงตึ๊ดๆตုံเนนีลาลิเลมะขวัญญะณจีเนนยั่วแมแมจีณภักกะจောက်เสียกาวลิลิมุปอกใจเบ้นลั่นตวาเรดาใบแมบะลောက်เบอินอาจีได้ยันตูผิดปาซีมิมิบักกะလက်ဦးအောင်တွဲနိုင်ရင်တပန်းသားစမြဲဆိုတဲ့ထုံအတိုင်းပေါက်ကြိုင်လှုပ်ရှားတယ်။ကတင်ချေရင်ကိုအကောင်မမဲကြီးရောက်လာတော့ပေါက်ကြိုင်တဲ့ကွာသေပေတော့ပေါက်ကြိုင်ဟာကတင်ပေါ်ကရှုပ်တရက်ထခုံပြီးတပတ်ကြီးရဲ့ကောင်ကိုထဏောင်းတုံနဲ့တအားရိုက်တာတပတ်ကြီးဖင်ထိုင်လဲပါလေရော။ဟေးတပတ်ကောင်ဒီညမင်းကိုအပြက်ရှင်မဲပေါက်ကြိုင်တဲ့ဟေ့တကြိုင်တဲ့ရှိတယ်ဖင်ထိုင်ကြသွားတဲ့တပတ်ကြီးကိုပေါက်ကြိုင်နင်းရိုက်တာတပတ်ကြီးကလည်းမခေဘူးလဲနေရမှာကြုံထပြီးပေါက်ကြိုင်ကိုကင်ပေါက်တယ်ကင်ပေါက်တဲ့ထံကြောင့်တန်လန်ဆွဲထားတဲ့ကြေးစီနဲ့စောင့်မိပြီးပေါက်ကြိုင်ကဘူးကွဲသွားတယ်ဒီတော့သူ့ရဲ့ဒေါသတွေအဆုံးစွန်ထိရောက်သွားရပြီသွေးတွေငါ့ကိုသွေးထွက်အောင်လုပ်တဲ့ကောင်တိကျရောပေါ့ပေါက်ကြံရကျေးစီမှာချိတ်ထားတဲ့တင်ပုတ်ကိုဖြုတ်ပြီးကျေးစီကိုတစ်ချက်ထူတယ်။ကျေးစီတုံကြားလိုက်ရတော့တပတ်ကြီးမှာသူ့နာနှစ်ဖက်ကိုပိတ်ပြီးអော်တယ်။တိတ်ကြောက်သွားလား။ကဲထလာအောင်မဲနားထောင်စမ်း။တပတ်ကြီးဟာနားနှစ်ဖက်ကိုပိတ်ပြီးဖင်ဘူးတောင်းထောင်ပြီးអော်နေချိန်မှာ။ကဲသေးပေတော့ဥဆိုင်နေတဲ့တပတ်ကြီးရဲ့ခေါင်းကိုပေါက်ကြံရတင်ပုံနဲ့တအားထူချတော့တပတ်ကြီးရဲ့ခေါင်းမှာပြသွားပြီးပြတင်းပေါက်မှတဆင့်ကြောင်နောက်ဖေကိုခုံချပြေးသွားလီတော့တယ်တကားပေါက်ကြံတဝုံဝုံနဲ့ဘာတွေဖြစ်နေတာလဲတပတ်ကြီးနဲ့နှပန်းတက်နေတဲ့ဥစင်းရေဒီကျေးစီကဲပေလို့နမို့ဆွရင်တပေးတော်လဲချောပြီဖေရမနတ်မူလင်တော်ရွာသားတချို့ကပေါက်တူခေါ်ပြားတွေထမ်းပြီးကျောင်းကိုရောက်လာတယ်။ဖုန်ကြီးရဲ့လမ်းကိုမြင့်မြုပ်ပေးဖို့လာတာတဲ့လေ။ကျောင်းရောက်တော့ပေါက်ကြိုင်နဲ့ဦးစင်းကိုအချင်းလက်လက်တွေ့ရတော့အာလုံအံ့ဩသွားတာပေါ့။ပေါက်ကြိုင်ပြန်ပြောပြတဲ့စကားတွေကိုရွာလူကြီးမြင့်ွေမှာပါကြံလူတွေကမယုံ။အော်ခမရတို့ကမယုံပေါ့လေ။ဒါဖြစ်ရင်လေကြောင်နာဝလိုက်ခဲ့ကြပေါက်ကြိုင်ကဥဆောင်ပြီးကြောင်နောက်ဖေးလန်တိုင်းတော်တဲ့ကိုဝင်လိုက်တော့ကဲကျုပ်စကားကိုမယုံတဲ့လူတွေဒီမှာကြည့်ကြစမ်းအမလေးတကယ်ဟာကြောက်စရာကြီးပဲဖယားဖယားပေါက်ကြိုင်ပြလိုက်တော့ရှာထိန်ပင်ငုတ်ကြီးပေါ်မှာခေါင်းပြပြီးအသက်ပြောင်းနေတဲ့အချိန်20ခန့်ရှိမဲ့ဖွတ်မဲကြီးတကောင်သာဖြစ်နေလေတော့တယ်။ဖုန်ကြီးသေးရင်ရွာကြည်တဲ့ဆိုတဲ့စကားတိုင်းဘဝနှစ်ထံပြန်လွန်တော်မူသောရွာဦးကျောင်းဆရာတော်ဦးနန္ဒီရာရဲ့ဇာပနအခမ်းအနားပြီးဆုံးသွားပြီးသောနောက်ညဝိုင်းတရွာလုံးလဲစိတ်ပန်းလူပန်းငွေပန်းနဲ့တတော်လေးခံလိုက်ရတယ်။တတော်ချေကျောင်းတိုင်းဆရာတော်ကြီးဖြစ်လို့ရုပ်ကလောက်ကိုခုနှစ်ရက်တည်တည်ထားရှိပြီးမှလောင်တိုက်ရွှေရတယ်။ခဏရတော်အတွင်မှာပြုလုပ်စီမံရတဲ့အနေထားကအလူကြီးသုံးခုစာထက်အကုန်ကြကြည့်ပြီးဆက်ရော်လူပါပင်ပန်းလှတယ်ဒါပေမဲ့အစင်လာကောင်းသောရွက်တရွာမှုအရေတော်ဘုံကဘေးရမကူပဲအောင်မြင်စွာရန်ဆိုင်ကြော်လွှားနိုင်ခဲ့တယ်ဆရာတော်ကြီးကိုလောင်တိုက်ချွေပြီးတာနဲ့ကြောင်ကောပကအဖွဲကောင်းဆောင်တစ်ဖြစ်လဲညဝိုင်းတကြီးဦးငတ်ကောက်ကရွာသားအလုံးခေါ်ပြီးကျောင်းပေါ်မှာစီဝေပွဲလုပ်တယ်အခုလိုစီဝေပွဲခေါ်ရတဲ့ကျောင်းကလစ်လက်သွားပြီဖြစ်တဲ့ကျောင်းတိုင်ဖုန်ကြီးနေရာအတွက်တန်ကာပင်ဖို့ကိစ္စပဲဖုန်ကြီးဆိုတိုင်းလဲတွေ့ရဖုန်ကြီးကိုကျောင်းပေါ်ခေါ်တင်လို့ကမဖြစ်သေးဘူးဘာလို့လဲဆိုတော့ဒီကျောင်းမှာထိုင်သွားတဲ့ကျောင်းတိုင်ဖုန်ကြီးဆက်ဆက်ကဒိုးရွာသားဖုန်ကြီးတွေပဲထိုင်ခဲ့တာဒါကြောင့်လစ်လက်သွားတဲ့ကျောင်းတိုင်နေရာအတွက်ပထမကြီးတက်နေတဲ့ဥစံဒီမာနဲ့ဥစင်းတစ္စနီယာတို့နှစ်ပါးတည်းကတပါးပါးကိုရွေးမယ်ဘလို့လဲသဘောတူကြလားဟုတ်ကဲ့သဘောတူပါတယ်ဖိမဲဖိကိုိတ်တဲ့ဖိပေါ့ကိုကြောင့်နဲ့ကိုဖုံကြီးပဲကောင်းပါတယ်ဟုတ်ကဲ့တကြီး
ตจีสิสิงกูตยวาลงวันละขมาเรสลบปะเอทาพี่อาชินนับป้าซุ่มพงบีเย่ตบท้ากูมีเมียนจามเอ๋ทุเรศมาปับสดาเลยสันดีมาต้องนี่ได้ชิควะและเทมาลุจ้าตัวอะไรที่ลั่นตัวอะไรอุซินสันดีมากูอุซินติสันียาไม่ไหลเด้ปับเชียมาเลงกันดีอภิเษกมาพี่นี่เดี๋ยวมาจ้าบุลาไม่แน่งาเตียวยาวกูที่เจ้ามาทันใครมาลุเร่งาเราลงมาเป็นเนาะอับจับเจ้าท่าระทันเสียชีมิ้นไปทายป้ากว่าดิโลโลโลจะอยู่ละงาเล่เงงเงยเยเยเน่เจ้ามาทันเช่นเดียบุซาชาดันที่ตัดเช่นเดียเลยฮะเอร่ามาจัดตนะทุยว่าเล่ตัดที่ชาดวีชัวซวยลุงจีดาทุนยาวพาลุ่มเลยมาติวเลยกว่าลาแม่บีพี่ด้วยยงบกทัวใครมาเทียกูรอรู้ตาจี้ยากูรอรู้ซุ่มพงบีเย็นชอบเสียลิชิลูเดอเพียงกูจ้าแค่เบาแต่ยาลงเล่ซ่องหนีจ้าเลยเพียชัวซอเงาอ้อยแต่งจ้ารอเช่นนับบ้านยันลงผิวตัวเลยเอลาแก่เมดกาลาแก่เมลาเลสันดีมาเมิงกันงักกันบ่พี่ลามารอพัดด้านในมาเลยอโลไปหนาไหลตาโหตัวต้อนได้พอดีอเปียนถั่วปิรอซ่องนี่งากุฏิขนาดตออุเมอาไปหนาไหลตาตัวตัวต้อนได้พอดีอเปียนถั่วปิซ่องนี่งาขนาดนี่ยินไล่แค่เมเมยอ่ะแลอายีเจ้าสุยิงไอ้ตายเมตัวตัวขำแย่ๆล่ะแกอะชงลวยชินหาอุซินติสนียาเยมหาอำมาจีเบอาจารย์ธรรมอุสันดีมาไปน่าเชื่อจังพี่อาบีจังนอกไปเปล่ากันเลยซาตินได้ชีเร่ไม่ได้อยากดูเชื่อจริงขยี้ต้องเชื่อติดตัวเราเลยตาเจ้าพี่เปล่าไปไหนเร่อุสันดิสนียาหาเนียนไทยเองเช่นเล่จังได้พี่เกเร่ตัดดอกนั่งสังหารเนี่ยจังได้พงจีบัวกุยชาวเคเร่อุสันดิสนียาหาลุงเอพงจีบีบีลุงไงตบาวะลีรีโดอเนจินชิเดญาวันยัวสุราเลอุสุจีชัวญาวันอุสุเทมาอุโพยัวจับเยยัวทุยไยยัวงะคุ้มมายัวนิชินกงยัวปงเมซายัวสุบีชัวไงลีรีปาวินเนนิชินกงสุเดคริยันชัวลวยบีจันยัวอาลุงมาพงจีจองตะจองสีชิเดโทอาลุงเทมาญาวันกะรอคานาซงจะคุ้นสุยินจังอับป่วยร้องลงหนีไปตะขาจีตะขามาจีด้วยกูอุซินจูบย่อจินเนชัดด้วยรอชิบาเรอากูชงมาน้องชิ้นสุดโลปุ่นปุ่นลินลินเปียวปยาสิติมบะไม่ต้องมูบาพยะดีโลบาอุซินยาตั้งเงินเนจังทายบอวาชาวโตตะโชตะโชตัวชาริมาวาจีเทชหันด้วยลูนี่ไหนมาร้อมาหอบบูมันบาพยานาเล่บาเรอธุตพีอุเซียเปียวตัดได้ไส้ขันชีเดกังจีขันจีแนมณีตบูดาจอกลุงแกตบาวะไส้ขันลีรอลลอเสเสไม่เป็นနိုင်เตอูบ่ดีโลนีโลดีโลซาโลสุบีตะกาตะกามะฤเยญญญิหมู่โกแลไม่คันชินบูอุเซียคิดผ่องจีตบาบ่เนาะเอออคุเดยะผิดနိုင်มาผิดနိုင်ตะคาได้ส่งเพ็ดจาบาทีรอตะจี้อ่ะตาเมียอุเซ็งเยย่าบะเปียตะเบ้อดอว่าแลขึ้นมีได้ตะจี้บาเปียวป่วยชื่นป่วยฤกูชัวมาลุบไปชินตาจ้าบ่เสียรอจี้โกจောက်ลุตาหญิ่งเนียราอุเซ็งยาคิดผ่องจี้ตะเบ้อดอว่าคิดตะจี้ทีรออเส้นมะเปียราบ่ชิแลเปียตะเบ้อดอโดละขั่นบาเดทีโลเนโกยัวโกจองโกผ่องจี้เนตะตะแม่แม่ผิดตวาเดอุเซฮาตบ้าเดตรินต้องยาจิงกูอลูมชิตัวจาวอุซูยวาดีเทมาขุกูยาเมคลีด้วยกูขอบีกูยินวุบไปเดกูยินเซบาคันยารอมิ้วเนมาขึ้นตองบีซาตินได้เงยลีกูซาพ่วนเนอุเซฮาพระมาจีทันทีเนปูลุอเงยดันอลัดดันด้วยกูกองกองตินปะหน่ายเดซาตินดากูยินลีด้วยกู
ซาตินไดจีรีเยสิกันไดลิจินตินจาไปเดจาวินเดมาบอลงกุยเชิงกุยดูกูสนิทจาลูบีซาตินท้ากุยินลีรีกูกะซาสิเดกุยินรีพอกันยินอุซินจียาตินกังกูกระดองใจขยามุบีแตนลูบีเดปิโดชวากาลาตาริพิเดตินวินวินมองเป็นยูสันลาดูเพเนจ้องจันเดมาญะนีไดวันเชิงไปจ่อยจิงขัดเดเตียฮอเตียบยาเลตตอกองลุญาวันชั่วตามะกะเบยวะฤกะบาชิมนทอปนาผู่จาลีโตอุเซิงเบโทมยาตามะกะเตยูตะตะลงกาเบยวะฤเนตะหาสัตตามะเตโตนะชินกงคริยันยัวกาอุเซิงจีเนตรีมาบลุผิดเลมะติยูตรุภาตาปวยฤชิยิงอุเซิงจีโกเตียฮอเปเนปิโดอุเซิงจีเยจองมากระทังขึ้นยินเลยตรุเยฉันทั่วตีนั่นฤโกนวลแหลมยาลุบปิโดอุซินซีโกลากะดอเรตาเรนเบลามะกะเตยูเนาะญาวันยั่วเยอะนาวปะมาชวาปายบอลงควินตะคูชีเดเอ้อดาลุลัยเยนีนีลาเยอุสุผลาบอเปี่ยนปวยโกอุซินจียาจิ๊จั่บปิโดปวยลุบเปเดอุซินจีลุบเปเดปวยมูลุฉันผิดตาโดอะชิมยาดาโดลงวะมะชิวอาลองโอเคลุลัยเยนีชาวเยนเลอุสุเทยะหลุงเหลูละลูจีอาล้องป่าวินเดอากษานีမျိုးစုံကိုတပါးတဲ့တန်ခန်ဆုချပြီးဖြစ်အောင်လုပ်ပေးတယ်ဒီလိုစီယုံရေကောက်မှုကြောင့်ညာဝိုင်းចောင်းတိုက်ကတခြားသောចောင်းတွေထက်ဆူဆူပြပြကိုးခွဲသူများလာတယ်ဒီလိုအရတကနဲ့အစဉ်ပြေတဲ့ဦးစင်ကြီးမှာចောင်းတိုက်အဖြစ်သတင်းသုံးပြီးသုံးနှစ်ကြာတော့ပြဿနာတစ်ခုပေါ်လာတယ်ထိုပြဿနာဥစင်ကြီးမှာအမေဖော်မရတဲ့ယောဂတစ်ခုဖြစ်လာခြင်းပဲထိုယောဂဥစင်ကြီးရဲ့ပခုံးဘော့ကိုတကောင်ကောင်ခွားထိုက်နေသလိုလေးလံနေတယ်ဆရာဘောင်းစုံနဲ့ပြကြည့်တော့လေယောဂကိုရှာမတွေ့ဘူးထူဆန်းတဲ့အတွင်းယောဂအထင်နဲ့ရံကုန်အထီးတက်ပြတယ်ဆရာဝန်ကြီးတွေပါလက်မှိုင်းချတယ်ဒီတော့တရွာလုံးတနယ်လုံးဥစင်ကြီးအတွက်တောကားတွေရောက်ကုန်တာပေါ့အမလေးပခုံးတွေလည်းပူလိုက်တာခါတွေလည်းနာလှပြီးငောက်မကဲနိုင်ကြတော့ဘူးလားဦးစင်းကြီးဘာမှအာမငင်နဲ့ဦးစင်းကြီးရဲ့ယောဂကိုတခါကြည့်တော့ရအောင်ကုမယ်အာတင်းထားပါဖရာမဟုတ်သေးဘူးတကားဦးစင်းရဲ့ယောဂကိုဦးစင်းသိတဲ့ဝဏကနာပဲဖြစ်မယ်အတိတ်ဘဝရဲ့အကုသို့ကံကြောင့်ဒီဘဝမှာအခုလိုဖြစ်နေရပြီထင်တယ်တရားမဲ့ဆိုရင်လည်းမြ мян သိရှင်းလှပါပြီ။အိုးဘာလို့တရားမှာလဲ။ဦးစင်ကြီးမှာတေလောက်တဲ့အတွင်းယောဂါမရှိပဲနဲ့နောက်ဆုံးချိန်ထိမျောလင်းချက်ရှိပါသေးတယ်။အမချော့ပါနဲ့ဦးစင်ရဲ့။တကြီးလည်းပြောတာပြောနေရတယ်တကယ်တမ်းကျတော့ဘာလို့လို့ဘာခံရမှမသိဘူး။ gain တရားလုံးခုခေါ်ရတဲ့အကြောင်းကအလုံးသိပီတာကိစ္စဖြစ်တဲ့ဦးစင်ကြီးရဲ့ကိစ္စပဲပေါ့လိုက်ကူတာလဲဘဟုပေါက်နေပြီယောဂါတုံရင်တိုင်းပဲဒီတော့ဘာဆက်လုပ်ကြမှာလဲမသိတော့ပါဘူးဗျာတရွာလုံးရဲ့ညဉ့်ညူတံတွေကြောင့်တကြီးလဲစိတ်တက်ကြသွားတယ်အေးကောင်းတယ်ဒါဆိုရင်လဲဦးစင်ကြီးပြန်လွန်တော်မူတာကိုပဲထိုင်ဆောက်ကြုံပေါ့ဟာမဟုတ်ဘူးလေမရရအောင်ကုရမှာပေါ့တကြီးရဲ့ဖြစ်လာပြီးဒင်းတို့ပဲဟုတ်တယ်ဟေးအားလုံးကိုရွှဲပြော်တာနည်းနည်းလေးလဲကြံကြဖန်ကြပါအောင်လားငါခေါင်းတွေလဲမီးတောက်နေပြီကျမနည်းနည်းပြောပြစေလူအုပ်ထရေထလာတာနှက်ကောင်ဆွဲမိစိတ်ဆိုပေါ့နေရပါပြောခြင်းလဲဦးစင်ကြီးဖြစ်နေတဲ့ယောဂကိုကျမသိတယ်တကယ်လားဘာယောဂလဲတကြီးအပဝင်ရွာသားအားလုံးကောင်းထောင်လာတယ်ဒီလိုဦးစင်ကြီးဖြစ်နေတာရိုးရိုးယောဂမဟုတ်ဘူးနှက်ကင်ထားတာဘာဦးစင်ကိုနှက်ကင်တယ်ဟဲ့လားတိတ်တိတ်ကြတာပေါ့မနဲ့ပဲရွာထိပ်ကညောင်ပင်မှာမေ့ပြီးပြီးကျောင်းမကိုရင်တွေကိုသူတို့ကိုလာမပြပဲသင်္ကန်းစီးပေးလို့တဲ့အဲ့ဒါကိုမကျင်နဲ့လို့ဖန်ဆားတာတဲ့
พยายีพงจีกูนินนากาพังไหนลูล่ะมหุดันตยาเรช่างมาเปียนแนนโนมิเซยทีแม่แต่จีจกตะตะลูนักกองสวยลูล่ะระจะมาเปียนเลยเคเรพงจีจองแทมาตานักนาเบบีต้องมันไลอุเซนโยกามาเปียบุสวยเจ้ากูใจตะลูเปียวตอตอตอรอมิเซยพงจีจองแนมานักนาเบลูจีงาบามาหุบูตังกาซินบาหม่องมาบ่ปาตาชาตรีประเสริฐพยามางารู้ปาตาโอ้มาผิดบ่าวตะชานี่ก็ย้วยจะซันบ่าวถ้ารอตะจี้โดปายลิจม้าเมียนในตัยเปียวดานาวอคาจามามาเปียวยาลีจิ้นสู่บิรออผิดติมาซูลุเตดาเตไลชินดอดาเบตะจี้แลตะเมียตี้ก็อลงไลหมู่ทายาตะลุติซุซุยผิดตวาเรดีลุอาลงจั่นไอ้นี่ซิมาทีพยัตนากูเจ้าเล่ากูอำมาลาปะโลปะตูเลยบัวรอดเทเน่มะฮู้ไหนบ่าวอยู่บ่าอตันจาลูเล่จีรอญิทัททะเปนีไต่ป่องอสุจีมากุนซะด้วยปะละปัวเน่ขัดด้วยตรีจีชะณีเดอมีมะติตะดองซาจีตะหยอกกูตวยยาเดป่มมันฉินนี่ซูยิงมองทุ่มมามะล้วยไปแมดาบิเมอกุฉัยยาปုံมันฉินนี่มะหุบูเลแกงอ้อเยเอริตะตองซาจีโอแท้ขอไลบาหอกแกตะจีตะจียาขอไคนอตะตองซาจีแลอนาชอกลาเดลูอุจียาตะตองซาจีแท้มาอนันตะบองซงตองกูนักคองเป็ดปี้รออันตุถายาเดขะมยาแนมเมปะตูเลตะตองซาบาฮะอกองเมยยังอกองผีบาฮะตะรองซาโมตะรองซาลุผีดางาตองซานี่ดาไม่เห็นอยากอ๋อเมญแซกั้นนี่ล่ะยินล่ะสิล่ะบะจวาดียวตะจีเอเมหาเมนตะจีมะกะโลงะตี้แบผิดผิดงาใส่ไม่ဝင်ซาบูอะคูเมนโดผงจีมาปะยอกากั้นนี่เดอะรางากุเปิมะลุล่ะดาเปลือเปลือไปโยกะชัวตาเร่ไปถ่าเร่นักข่าวการเลิกกูเผยบีตรองซาจิโอเลจิเร่ไปโยกะสุดาปาเล่ติเชียนไลเคจาเร่ใช่ไม่ชิวอกูเบจ้องกูตัวจามเอเปลือเล่ามือเลยตาจีเปลือเล่ายามาเล่กูมาไม่เล่าแต่ดาตุเล่าดาวไลจิยงบ่ล่ะเปียวๆซุซุจังปะกูถั่วตวาเดตะรองซาจีเยนอกกูชัวลุอุจีไล่ปะตวาเดอะฉิงยาญะเน6ไนชีคันมูจองยอกตอณีลุงจีเปี่ยวณีบีตะรองซาจียาจองวาโอยอกตาเนเมียจีตะซอกกูจုံบีคาราตะบုတ်มันเนตุอะเปียวยาญิพုတ်บลูกูอะจองจาราเดอาลงเบดีปะยိတ်จูลีกูตะคุสีซွဲทาปาเมียนเมียนถั่วมะเปียนเนจอกกะเมียนค้านเยเมียนจะมะเมียนค้านเยมะเมียนเนพงจีเนจอกสกาเปียวเยตะจียาอสาตะยอกมะวุ่ยมะเปียวเนลุอะลุจอกเมมาผีจาหอบปีลาอาลงปวาซีปวาซีเมจาตอเลตะรองซาจีมามะผีอูจองบ่อตะตวาเรจองบ่อยอกดอซีมี้ต่ายเยอะลิ้นหยองออมมาตองลงเล้นนี่เดอุซินจีอูกุยินเตียนี่ไหน่เปนี่เดตะรองซาจีอปาวินชวาลูอุจีจองบ้อกูตะละติโอตวยดออุซินจีมาฉะฉิงกุตุถ่าถ่ายเนปากไกซะเลเฮไฮปาตันจีเลอุซินจีตันเลมะหออุซินจีเยนุ่มมาถั่วละเดคะอออตันจีจอกตะรองซาจีมาปาอาลุ่งลั่นตวาเรไกซ่ารอเม็งโกส่งมาโพลาดาเปอะกุฉะฉินอูซินเยกุบปอวาซินซันเฮ้อูซินเยกุบปอมาบากองชิโลซินไคดาเลยเปียบาเลตะจีขะมยาเมียนจินลุลาเมียนจินเดเปียจิเยลุลาจิเยเดขะมยายั่วตาတွေกะยอจิเมเปียวจิเยเดเปีย
กองมีเลยพอดอมเปียจานเนี่ยตาไอ้ยี่จีเลยไก่งาสยายเย่เมย์มีเช่นใจชื่อเย่มีซังมาเกวเน่มาฮวนเน่อเมเลยตาเย่จีมาฮอบูตาตาบะยินด้วยยาดาอุเซียกบมาคว้าไทยนี่เด้อากองเมย์จะกองไทยในตอนนี้ทาเป็นจอมยันดาจันเน่ที่ลุทิเกเต็นทองคันชีเรมยันดาจีมายันลงนินีชานินีจีฮะมียาตุเรผัวตัวเบียผัวยาเบ้เฮ้อาลงยันยินนี่ซะอากูชายาซาบีเตียวมาบามามาเปียวเน่ตะเซกองดีอูเซงกูบาจ้องนิสันนี่ดาเลยนินพิวเรมูนินเปียนคันยาเมนเนาะนินลงนี่ดาพยาตาโรเยฮันตะบาสุราตีเยล่ะอากูชัดชินเซนมะลามะเซนบูล่ะพี่ซะมะเซนบูလုံးဝမစင်ဘူးကောင်းပြီလေနေမစင်ရင်ငါစင်းအောင်လုပ်ရမှာပေါ့ကိုင်းမြေဖုတ်ဘလူရေတန်ခေါင်နှိမ့်ဆက်နေတဲ့ဒီမကောင်းဆိုးဝါးကိုလာပြီးတော့ဆုံးမလိုက်စမ်းတရောင်စာကြီးရစောနာရှုလာတဲ့မြေတဆုတ်ကိုခါရမန်းပြီးចောင်းပဝါးကိုပတ်လိုက်တော့ခါမှာတင်ပုတ်ကြီးကိုထမ်းပြီးចောင်းပဝါးမှာတက်လာတဲ့ဖြူဖြူကောင်းကြီးမှာဦးစင်းထန့်ကိုသွားပြီးသူ့ရဲ့အိယာမှာတင်ပုတ်ကြီးနဲ့ခုတ်ပေါ်ကမမဲကောင်ကြီးကိုထုချတယ်စင်းစန်းအခုချက်ချင်းအောက်စင်းစန်းသေပါပြီကြောက်ပါပြီဗျစင်းပါတော့မယ်မထုပါနဲ့တော့တဆေကြီးမှာဘလူးကြီးရဲ့တင်ပုတ်တန့်ကိုမခတ်နိုင်တော့ပဲဦးစင်းရဲ့ခုတ်ပေါ်ကခုန်ချတယ်တော်ပေတယ်တော်ပေတယ်ဒီကောင်ကိုမေးစရာရှိသေးတယ်။လာလန်းတိုင်းပြန်ပြီးတော့မြေဘလူးကြီး။ gain အခုလို့လောက်ရတဲ့အကြောင်းရင်းကိုပြောစမ်းပါအောင်။ဒီဦးစင်းတဲ့အနေနဲ့ဘာဖြစ်တာလဲ။ငါ့ကိုနှိပ်စက်လို့ပြန်ပြီးနှိပ်စက်တာ။ဒင်းကိုတည်တဲ့အထိလှုပ်ဖို့ဆုံးဖြတ်ထားတာ။ဘာ?ဒီဦးစင်းရနှင်းကိုဘလို့နှိပ်စက်လို့လဲ။ပြီးတော့နေရဘူးသူလဲ။ငါနဲ့မယ်ငမုတ်ဂျပန်ခေတ်ထရာတဆေဖြစ်နေတဲ့ကောင်ငါနေတဲ့ပင်ကဒီဦးစင်းရဲ့သင်္ကန်းကြောင့်ငါနေလို့မရတော့ဘူးဒါကြောင့်နေစရာမရှိတဲ့တူတူဒီဦးစင်းရဲ့ကုတ်ပေါ်မှာလာနေတာဘလို့နေအပင်နဲ့ဒီဦးစင်းရဲ့သင်္ကန်းဘာဆိုင်လဲရှင်းအောင်ပြောစမ်းအေးနင်းချွာကာလာတာတိုက်ကအရင်စတဲ့ဇလန်လွန်ခဲ့တဲ့ဆယ်ရက်လောက်ကငါနေတဲ့ပုံမဲစပင်ကိုပေါလုံးခွေးမှာကိုးတိုင်လုပ်ဖို့စုပြီးလှလှဲတယ်။ဒါနဲ့ငါလည်းတက်ကင်ချိုးချပြီးချောက်လွတ်တယ်။တောက်တင်းတို့ကမကျင်နဲ့လို့စုပြီးငါအပင်ကိုသင်္ကန်းတစ်ထည့်ယူလာပြီးလှပတ်တယ်။ပြီးတော့ကမဝါတွေရွတ်ပြီးတော့ငါ့ကိုနှင်တယ်။ဒီတော့ငါလည်းနေလို့မရတော့ဘူးပေါ့။နေလို့မရတော့တဲ့တူတူဒီသင်္ကန်းပိုက်ရှင်ကိုပြန်နှိပ်ဆက်မယ်ဆိုပြီးလိုက်လာခဲ့တာပဲ။ဖြစ်ရှင်တော့အဲ့ဒီနေ့မှာဦးစင်းကလည်းအပတ်များပြီးတော့ကန်တတော်နေနေတယ်။ဒါကြောင့်မို့အခုလိုလှုပ်ခွင်းရသွားတာ။ပြဿနာဒီလိုကိုတကြီးအဲ့ဒီပင်ကိုသွားလုတဲ့ကာလာတာတွေကိုခေါ်လိုက်တခါတည်းရှင်းမယ်။တကြီးခေါ်တော့ကာလာတာကောင်းဆောင်တင်လှပင်ယူဝင်းမောင်ဆန်လှတို့လည်းဦးချစ်ထွက်လာတယ်။သူတို့ကိုစစ်လိုက်တော့တဆင်ငမုတ်ပြောသလိုကွက်တိပဲ။သင်္ကန်းနဲ့ကမဝါတွေကိုဥစင်မသိအောင်ယူပြီးဒေါသလျောက်လုံးမိတဲ့တဲ့အေးမင်းတို့လူငယ်တွေတတုတ်กว่าကြတယ်တစေတကောင်မှာအပင်တပင်ရဖို့ဆိုတာမင်းတို့တွေအိမ်တလုံးဆောက်တယ်လို့မလွယ်ဘူးမင်းတို့တွေမစင်မကျင်လောက်တာနဲ့ပြဿနာတွေရချုပ်ကုန်တယ်အခုရောအဲ့ဒီပင်ကိုလှဲလိုက်ပြီပြီလားဟင်းအင်းမလှဲရသေးဘူးမလှဲရလို့ဒါဖြစ်ရင်အဲ့ဒီပင်မှာပတ်ထားတဲ့သင်္ကန်းကိုအခုချက်ချင်းသွားခွာဟုတ်ကဲ့ပါကဲတဆေကြီးငမုတ်ရေနေအတွက်နေစရာပြန်လုပ်ပြီးပြီအဲ့ဒီပင်ကိုလည်းရှာသက်ပံဘသူမှမခုတ်ရလိအောင်တကြီးရအမိတ်နဲ့ကြင်ညာပြီးလိုက်နေနေရနေပြန်တော့ဒီကြောင်းတိကံမှာအလှလှလှအမြဝေးရင်တာတူးခေါ်ချေမသိပဲနဲ့မနေနဲ့မကြားပဲနဲ့မနေနဲ့ကျေးဇူးတင်ပါတယ်အဖရဲ့ပြုတ်ခဲ့ဖူးတဲ့အဖြစ်တွေအတွက်ဦးစင်းတဲ့အဘကိုချစ်ခုပြီးတောင်းမှန်ပါတယ်အဘ၆တဲ့ဝိဆာလမ်းမှလည်းအနောက်ချက်ကင်ကင်နဲ့
ญาอเล้นตวยป่วนลันบาสิตาดุบากวยตวาเปรอตะเสจิงกะมุเยตะเสจิงกะมุวาอุเซเนอะบาสุเดตะรองซาจิโยกะดอบีจองปาวามาคุนซินตวาลีดอเดนาวเนมะนะมาดอยอกะเปี่ยวเกินตวาบีผิดตอจองไดผงจีอุเซเนตุตุตะยวาลุงกุนึกเสร็จบีตะยวยยวยถั่วตวาเดอบ้าสุดะตรองซาจีโกญาวันยวตะยวาลุงเจซุตินตออปยงตวยเนแลปยานึกเสร็จจันยิเคจาลีดอเดနာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ဖုန်ကြီးပြော့နဲ့တစေချင်းငမုတ်ဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြော်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။